ဖောင်တော်ချီပြီးတော့ဒီနေရာမှာချိုးပြီးတော့သုံးတာဆိုတော့ကျွန်တော်တို့ကမနက်ဖြန်ဒီနတော်စစ်ထွက်ပေါ့နော်နတော်စစ်ထွက်တပေါင်းစစ်ပြန်ဆိုတဲ့နတော်စစ်ထွက်ရဲ့ဒီတမစင်ရိုးရာအလေးတွေကိုကျွန်တော်တို့ရိုက်ချင်တော့အခုရောက်နေတာပေါ့နော်ညာကြီးရောက်လာတယ်ညာရောက်လာပြီးတော့ဒီကကျွန်တော်တို့ချိတ်ဆက်ထားတဲ့အမတ်တယောက်နဲ့တွေ့ပြီးတော့စကားလေးပါတယ်ပြောပြသွားပြီကျွန်တော်မနက်ဖြန်ရိုက်မယ်ဒါနဲ့ဒီနေ့မထင်မှတ်ဖ ೇನೆ ဒီမှာပွဲစင်းတန်းလည်းဖြစ်နေတယ်ခုနကလည်းပတ်စံတွေကျဲတာတွေပါတယ်မြင်လိုက်ရတယ်ဗျာတော်တော်ကြည်နူးကြပါပတ်စံကျဲတွေဒီခက်မကအဆင်ပြေပါစေလို့တောင်းပေးပါတယ်ပွဲစင်းတန်းလေးတွေတွိုင်းလိုက်ရိုက်ပြမယ်နော်အဲ့လောက်မထင်တော့ဘူးဗျာကျွန်တော်တို့အဲ့လောက်မထင်တော့ရောက်တဲ့အချိန်မှာစီနေတယ်ဗျညာရီဘူးရိတ်ခါတွေဝယ်ထားတယ်ဇီးပြူဒီတုပ်ရယ်ဇီးသီးရယ်စောင်းရယ်ပေါ့နော်စောင်းတွင်းအခါတဲ့စောင်းမပိုင်အမေအိမ်အောင်အလေမသွားနေတဲ့စကားကြီးအဲ့တော့စောင်းယူလာတယ်ကိုစောင်းဒီကြားကျွန်တော်တို့အခုမှအိမ်မှာတက်ကြအစိုးရထားရမယ်โอเคကဲအားလုံးပဲမင်္ဂလာနံနက်ခင်းပါဗျာကျွန်တော်ကတော့9နာရီတို့တွေကနိုးနေတာ9နာရီနိုးပြီးတော့breakfast ပါညာစားတယ်ပေါ့နော်စားပြီးအခုကျွန်တော်တို့မသေးတယ်လေးတော့ငါချင်းတယ်ငါ6တယ်တန်ဦးတန်ကွာအများကြီးပဲနည်းနည်းလင်းပြီဆိုတော့ဒါပြလို့ရပြီပေါ့နော်ကျွန်တော်လိုက်ပြမယ်နော်ဘုံလုံးတောင်ပြုံးမင်းကြီးတော့အမှုထားပြီးတော့ကျွန်တော်တို့ရေစက်ချအမျှတန်းဝေမှာပါတော့စစ်ထက်အတွက်ရိတ်ခါလာဆက်တဲ့ရိတ်ခါဆက်တဲ့သူကအများကြီးပဲဗျရိတ်ခါတွေလည်းအများကြီးပဲအခုဆိုရင်တော့မနက်8နာရီထိုးကန်နေပေါ့နော်8နာရီထိုးကန်နေမှာတို့ဒီလှဲ့တော့မှာပေါ့ကျွန်တော်တို့စစ်ထက်တမစင်ရလှဲ့တော့မှာဆိုတော့အခုသက်ဆိုင်ရာ level ဒီတီယာယုံကြည်အားထားတဲ့သူတွေအကုန်လုံးကတော့တစ်ဖွဲ့နဲ့ရောက်လာပြီးအများကြီးပဲတော့စစ်ထွက်ဆိုတာကအလောရထာမင်းလက်ထက်ကစခဲ့တာပေါ့အလောရထာမင်းကတရုတ်ဘုရင်ကဥတီဝါအလောရထာမင်းနဲ့ကြီးကြိုင်နန်းပြိုင်ပေါ့နော်ရသော်ဘုရားရဲ့အောက်နယ်ဝဲဆွဲတော်တဆူကတရုတ်ပြည်ခန္ဓာလေးအတိုင်းမှာလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကတရုတ်ပြည်မှာရှိတဲ့အဓိကတော့ဗုဒ္ဓရဲ့ဆွဲတော်ကိုလိုချင်တဲ့အခါမှာကျန်စစ်ပါကထွေးပြီးအလုံးတစ်ဖက်ညောင်ပြီးဆိုတော့တရေကြီးလေးပါနဲ့ရွှေပြင်းနေတောင်လို့တွေကိုတတ်တော်ပါနဲ့လိုက်စေပြီးတော့ဒီနတော်လားပြည်မှာပေါ့စစ်တော်ထွက်ဒါကြောင့်နတော်စစ်ထွက်ပေါ့နော်ဒါကြောင့်နတော်စစ်ထွက်လို့ခေါ်တယ်အမေပဲလေဗုဒ္ဓရဲ့ယာရိတ်တော်ယာတရုတ်ပြည်နန္ဒာလေးအတိုင်းပါပဲဒီပါစီဆိုတဲ့ယာရိတ်ရှိသည့်အတွက်တော့တရုတ်ပြည်မှာပဲကိန်းဝတ်တယ်အဲ့တော့လောထားမင်းကမြဖျားကိုစားယူခဲ့ရမြဖျားကိုဒီချောင်းကိုွယ်တော်မှာစတောင်းပြေအုပ်တစ်ချက်လက်ဈေးကြီးတော်ကြီးဆိုဖြစ်ပေါ်တယ်ဒီအုပ်တစ်ချက်လက်ဖြစ်လာဈေးကြီးတော်ကြီးဖြစ်ပေါ်လာတယ်အဲ့တော့စစ်တော်ထွက်ပြီးတော့ညလာတဲ့အချိန်မှာပဲအုပ်တစ်ချက်လက်တောင်အကြောင်းပြုနေတယ်ဒီမှာကန်ကုန်သွားတယ်နော်နှာခေါင်းစစ်စေးကဖြစ်သွားတယ်အဲ့ဒီအထိတ်မှတ်ကိုယူပြီးတော့မှနတော်လားပြည့်နေတိုင်းနတော်လားစစ်ထွက်လေးကျင်းပါတယ်စစ်တော်တွေသမစင်ရဆိုရင်အပြင်ဆုံးစာချုပ်လာဖတ်တယ်ပေါ့နော်စာချုပ်လာဖတ်တယ်စာချုပ်လာဖတ်ပြီးတာနဲ့ကြွေးတာစစ်ကြောတယ်ဟောတယ်3ချိန်ဟစ်ဟောပြီးတော့မှအောင်စီအောင်မောင်းကြည့်ပြီးတော့မှစစ်တော်ထွက်တယ်ရှေ့ဆုံးကတိုင်းတိုင်းကြိုင်းတိုင်းလေးနောက်မှလမ်းရှင်းစစ်သူကြီးနောက်မှစစ်တော်ထွက်ဘာနာတော်ဝေပလားခိုင်ရွှေပလားခိုင်အဲ့ဒီနောက်မှရွှေတိုင်းခိုင်ဝေတိုင်းခိုင်စစ်သူကြီးများစစ်သူကြီးလေးပါအဲ့ဒီနောက်မှလက်တော်ရှင်မချုပ်ကြီးနောက်အောင်မင်းလက်တော်ရှင်မချုပ်ကြီးအတွင်းဝန်ပေါင်းတော်ဆောင်မကြီးအပြင်ဝန်ပေါင်းတော်ဆောင်မကြီးတောင်းတဲ့သိုးတော်ဆောင်ကြီးများကြီးနောက်တဲ့သိုးတော်ဆောင်ကြီးများကြီးတွေနဲ့တကွစစ်တော်ထွက်ခန်းနာကျင်းပဒီဟာလေးကိုကျင်းပကြတယ်နန်းတော်ကြီးကိုတောင်လုံးရွှေနန်းတော်ကြီးကို9ပတ်ပေါ့စစ်အထိတ်မှတ်နဲ့9ပတ်ပတ်ကြတယ်စစ်ပတ်ကြတယ်ပေါ့နော်ဟုတ်ဒါလေးကလည်းဘုဒ္ဓရစရာလေးအဖြစ်ပြန်မျှဝေပြီးတာပေါ့နော်အဲ့ဒီတော့လည်းကျေးဇူးအများကြီးတင်ပါတယ်ဘာလို့လဲဆိုတော့မြန်မာပြည်တနင်္ဂနွေမှာရှိနေတဲ့လူတွေကလည်းဒီအကြောင်းအရာတချို့ကမသိကြဘူးအပျော်ပွဲသိနေပဲလာကြတယ်ဒါပေမဲ့ဒါလေးကိုဒီလိုလေးသိတော့ဘုဒ္ဓရသွားတာပေါ့နော်ဒီပွဲကြီးအားအမှန်တမ်းကစက်ဝင်တဲ့ပွဲကြီးစက်ဝင်ပွဲကြီးပါဟုတ်တယ်အဓိကတော့တရုတ်ပြည်ကန္နာလေးတိုင်းကိုဗုဒ္ဓဆွဲတော်ကြီးကိုတွားပေးတဲ့ပွဲကြီးဖြစ်ပါတယ်ဟုတ်ကဲ့အခုလိုရှင်းပြပေးတော့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့အရင်တော့က
ကိုတော်တွေချိုးရတော်သုံးတဲ့နေရာကအခုနိုင်နဲ့ကရက်ကအဆောင်မှာမဟုတ်ဘူးမြစ်စိတ်မှာတဲ့ဆိုတော့ကျွန်တော်တို့အခုအဲ့ကိုတော်တွေချိုးရတော်သုံးခဲ့တဲ့မြစ်စိတ်ကိုသွားမယ်အဲ့မြစ်စိတ်ကိုတချို့မရောက်ဘူးကြောင်ချို့မသိကြဘူးပေါ့နော်အခုနောက်ပိုင်းလူတွေကျွန်တော်လည်းမရောက်ဘူးကျွန်တော်လည်းမသိဘူးအဲ့တော့ကိုတော်တွေချိုးရတော်သုံးတဲ့နေရာကိုသွားပြီးတော့ကျွန်တော်တို့အဲ့မြစ်စိတ်ကနေပြီးတော့အားလုံးနှုတ်ဆက်မယ်အခုတော့ကိုတော်တွေချိုးရတော်သုံးတဲ့နေရာကိုသွားမယ်နော်လူတွေကတော့ဒီမှာအနောက်မှာမြင်တဲ့အတိုင်းပဲမပြန်ကြသေးဘူးဗျအရင်ဆိုပြောတယ်အရင်ဆိုရင်လှည့်ပြီးသွားရင်ပြီးပြီးတဲ့အခုဟွာရန်ကုန်ကတထေးတယောက်ကပတ်စံနေအရန်ကျဲနေတယ်အရန်ကိုကျဲနေတာမနေ့တည်းကကျဲနေတာဒီနေ့ထိပဲတောက်လျှောက်ကိုကျဲနေတာတချို့ကောက်တဲ့လူတွေ2သိန်းရလူနဲ့3သိန်းရလူနဲ့အဲ့လို9000ရအများကြီးဗျာလူတိုင်းလိုပဲအဲ့မှာရနေရတဲ့လူတွေကျဲတာကောက်တယ်နေရတဲ့လူတွေဆိုတော့ဟိုပျော်စရာကြီးပေါ့ဗျာလူလန်းနိုင်တဲ့လူတွေကျဲတဲ့လူတွေဒီကမကအဆင်ပြေတိုးတက်ပါလေလို့ဆုတောင်းပေးပါတယ်အခုတော့ကျွန်တော်တို့မြစ်စိတ်ကိုတော့ငါပြန်ပြီနောက်ပါကိုပြည့်စုံနဲ့သူတို့ကြိုက်လားမကြိုက်လားမသိဘူးကျွန်တော်ကဒီလိုလေးဟိုဝမ်းသာလို့ပါနော်လူလာလေးဝမ်းသာလို့ကျွန်တော်ဒီလိုလေးပြောလိုက်တယ်ဟိုဒီကမကအဆင်ပြေပါလေလူနိုင်ပါလေဗျာနောက်မှသူကျဲနေမနေ့တည်းကကျဲနေကျွန်တော်မြင်နေအခုလည်းထပ်ကျဲနေတယ်တောက်လျှောက်ကိုကျဲနေတာအခုသူပြန်ပြီသူနောက်မှလူအုပ်ကြီးကိုကြည့်လိုက်no မဟုတ်ဘူးအဲ့ဒါသူနောက်ကိုလိုက်နေရအဲကောက်တဲ့လူတွေအကုန်လုံးကလေ3သိန်းကျော်တွေကြီးပဲရကြတာအဲ9000ကျော်3သိန်းကျော်တွေကြီးပဲရကြတာအဲ့ထက်အများကြီးရတဲ့လူတွေအများကြီးပဲဒီတော့မှကလူနိုင်ပါလေဗျာကျွန်တော်အခုမြစ်စိတ်ကိုသွားမယ်အခုကျွန်တော်တို့မေးလိုက်တော့တောင်မြုံရွာကထွက်ပြီးတော့ဒီကွင်းဘက်ကိုဆင်းလိုက်တဲ့အချိန်မှာမေးလိုက်တော့ခုနကဖုံကညွန်လိုက်တော့သူကညောင်တုံးရွာတဲ့ညောင်တုံးရွာကနေပြီးတော့အဲ့ရောင်းမဆိုလည်းမသိထားပါတော့အဲ့ကိုတကယ်ဟိုးရင်တုံးကချိုးရတော့သုံးခဲ့တဲ့နေရာကိုကျွန်တော်တို့အခုသွားရမှာကျွန်တော်ကနီးနီးလေးထင်တာမဟုတ်တော်တော်ဝေးတယ်ဆိုတော့ကျွန်တော်တို့အခုအဲ့ကိုရောက်အောင်သွားမယ်ပေါ့နော်ဒါအချိန်လေးလည်းပေးတယ်အချိန်လေးလည်းရရတဲ့အတွက်ကြောင့်ကျွန်တော်အဲ့ကိုရောက်အောင်ဘဟုတုတာပါကျွန်တော်ထင်ပါတယ်90ရာခိုင်နှုန်း80ရာခိုင်နှုန်းတော့သူတော်တော်များများကတောင်မြုံကိုယုံကြည်ကိုအားထားပြီးလာတဲ့သူတော်များများဒီနေရာကိုရောက်ဖူးလိမ့်မယ်လို့ကျွန်တော်မထင်ဘူးအားကြောင့်ကျွန်တော်အခုရောက်အောင်ကျွန်တော်တို့သွားပြမယ်ရောက်အောင်သွားမယ်ကျွန်တော်ဘဟုတုတာပါဗျာကြိုက်ရင်လည်းကြည်ပေါ့နော်ညောင်တုံးမဟုတ်ဗျာညောင်ကုန်းတောင်ရွာနဲ့မြောက်ရွာကြားပေါ့နော်မြောက်ရွာဖြတ်ပြီးမှတောင်ရွာကိုရောက်တာရောက်ပြီပေါ့နော်ဆိုတော့ထူးထူးခြားခြားပဲဗျာဘဟုတုဒ္ဒပါတကယ်ဘဟုတုဒ္ဒရစီချင်ပါတယ်ကိုတော်ကြီးကိုတော်လေးဟိုးရင်တုန်းကဟိုးရခင်တုန်းကချိုးရတော်သုံးတဲ့နေရဖောင်ချီအဲ့ဒီတစ်ပင်မှာဖောင်ချီပြီးတော့ချိုးရတော်သုံးတာဆိုတော့အဝေးပဲတောင်မြုံနဲ့တီးနေဆိုရင်ကျွန်တော်ထင်တယ်ကားနဲ့မောင်းတာတော့ကျွန်တော်တို့ဟိုလောက်မောင်းရတယ်မိနစ်20ဝန်းကျင်လောက်ပေါ့ဗျာထားပါတော့ဖြည်းဖြည်းမောင်းလာကိုရဲ့လမ်းမသိတဲ့အတွက်ကြောင့်မောင်းရတယ်ဆိုင်ကနေဆိုရင်တော့10မိနစ်15မိနစ်လောက်10မိနစ်လောက်တော့ကြာမယ်ထင်တယ်ဒါဆိုရင်ပိုရှင်းလင်းမြင်ရတယ်ဗျာဒါတောင်ပြုံးကိုတော်နှစ်ပါးချိုးရတော်သုံးခဲ့တဲ့နေရာပေါ့ဒီမှာဖောင်းတော်ချီတယ်ဖောင်းတော်ချီပြီးတော့ဒီနေရာမှာချိုးရတော်သုံးတာဆိုတော့ဒါတစ်တချမ်းပင်လို့ခေါ်တယ်တဲ့ဒီနေရာလူတွေကတော့ဒါညောင်တုံးတောင်ရွာနဲ့ညောက်ရွာကြားမှာရှိတာအားလုံးဘုသူရရအောင်ပြပေးမယ်နော်တေချာကြည့်နော်တစ်တချမ်းပင်လို့ခေါ်တယ်တောင်မြုံကိုတော်နှစ်ပါးအရင်တော့ချိုးရတော်သုံးတဲ့နေရာဟိုးတောင်မြုံကနေဒီအထိဆိုအဝေးပဲဗျာတော်တော်ဝေးတယ်ဗျာတော်တော်ကြီးဝေးပဲဆိုတော့အရင်တော့ဖောင်းအရင်တော့ဆိုရင်လည်းသူဆိုးတော့သုံးတဲ့အချိန်ကျရင်လူတွေကလောင်းလေးတွေစီးပြီးလိုက်လာကြတယ်လူတွေအများကြီးဆန့်တယ်ပေါ့အဲ့မှာအရမူတဲ့သူတွေပါတယ်ထားပါတော့ဆိုတော့ရေတွေနစ်ပြီးတော့ဖြစ်ကြလို့ချိုးတော့သုံးတဲ့နေရာကိုကျွန်တော်ဒီတောင်မြုံနန်းပေးနားမှာထားလိုက်တာဒီအထိဆိုဝေးတော်တော်ဝေးဗျာဆိုတော့ဟိုတော်တော်ဝင်နေဖြစ်တယ်ဒါကဒီနေရာတွေကကျွန်တော်တို့ဒီချိန်မို့လို့ဒီလိုဖြစ်တာဟိုခုနညောင်လုံးမြောက်ရွာထဲဝင်ခဲ့တဲ့အချိန်မှာလေခြေတန်းရှိအိမ်တွေစောက်ထားကြတာခြေတန်းရှိအိမ်တွေစောက်ထားတော့သူကရေတက်တဲ့အချိန်ကျရင်အဲ့အိမ်တွေရေမြုပ်တွေပေါ့နော်ကြမ်းစီရေဆွဲတယ်လို့ပြောတယ်ဆိုတော့ဒီနေရာလဲဒါရေပြင်းကြီးဖြစ်နေမှာပဲတစ်ပင်ကဒီဘက်မှာကတင်ငုတ်တစ်ခုရှိတယ်ပေါ့နော်ဆိုတော့သူနဲ့မျိုးနွယ်သူတစ်ပင်လာတော့မသိဘူးတစ်ပင်ရဲ့တက်တန်းလည်းမနှဲတော့ဘူးကျွန်တော်လည်းမင်းစမ်းရောက်လာတာယုံကြည်တဲ့သူတွေအတွက်ကတော့ဒါတန်ဖိုးမဖြတ်နိုင်စရာတစ်ခုပါပဲဒီနေရာကိုကြုံတွေ့ရတာပေါ့နော်တစ်တချမ်းပင်လို့ခေါ်ပါတယ်ကဲကျွန်တော်တို့ဒီနေ့ဘလော့ကိုတော့တောင်မြုံစစ်ထွက်ကနေပြီးတော့ကျွန်တော်တို့အခုကိုရိုနာမှာချိုးရတော့အရင်တော့သုံးခဲ့တဲ့နလန်းစင်ရချိုးရတော့သုံးခဲ့တဲ့နေရာအထီကိုကျွန်တော်တို့ရောက်ရှိလာပြီးတော့ပြတာပြီးသွားပြီပေါ့နော်ဆိုတော့ကျွန်တော်တို့အားလုံးနှုတ်ဆက်ပါတယ်အားလုံးစိတ်ချမ်းသာကိုကျမ်းမာရှိကြပါစေကျမ်းမာရေးအထူးဂရုစိုက်ကြပါလို့ပဲမှာချင်ပါတယ်စီးပွားရေးလည်းဒီထက်မကအဆင်ပြေပါသေးဗျာအားလုံးပဲကျေးဇူးအများကြီးတင်ပါတယ်မင်္ဂလာပါ